မြန်မာကောင်းဆောင်ကြီးဘိုးကျောင်းဦးဆန်15နှစ်သားရင်းနှံကျောင်းမှာတတ္တမရန်ကျောင်းသား1930မှာဒုဗမာအစည်းအုံးကြီးပေါ်လာတာဘိုးကျောင်းဦးဆန်15နှစ်သားရှိသေးတယ်သခင်လူငယ်တွေကဒုဗမာသချင်းကိုလိုက်ပြီးတနိုင်ငံလုံးဟွန်တရော်ကြီးတွေဘင်ဂျိုတွေနဲ့တနိုင်ငံလုံးလိုက်တိုက်ပြေးတယ်အင်္ဂလိပ်စစ်ပလိတ်တွေကလည်းသခင်လူငယ်တွေကိုလိုက်ဖမ်းတယ်ဒီချိန်မှာဒီသချင်းအတိုက်မခံဘူးအဆိုးမခံဘူးကျွန်တော်တို့ရန်ကုန်ကျောင်းမြို့မြို့လေကောင်မှာလေဘော်ဆိုတဲ့တစောင်းကြီးရှိတယ်။မြို့သူမြို့သားတွေကဝိုင်းထားလိုက်တာအလေပွက်ပွက်ကလေးမှာဟွန်တရော်ကြီးနေတယ်။တခင်လူငယ်တွေကဖြင့်အင်းကြီးတယ်။ဘုရားအောင်ဆန်လေးဖြစ်လာမဲ့အဲ့ဒီ15နှစ်သားလေးကအတင်းတိုးဝင်လာပြီ။ဘာပါလိလူတွေကလည်းချစ်ချစ်ချဲလို့အတင်းတိုးဝင်တယ်။အသားလေးမဲမဲလျှက်လေးကားကားပေါ့။ခေါင်းချွန်ချွန်လေးနဲ့မောင်အောင်ဆန်လေးကရှေ့ဆုံးရောက်တော့ဟွန်တရော်ကြီးတွေတွေ့ပြီ။ပင်ကြိုကြီးတွေနဲ့လက်ဆွဲပါကြာကြီးတွေနဲ့သချင်းကိုသူနားထောင်တယ်ဒုဗမာသချင်းရေးတဲ့ပုံကကျွန်တော်မန်းလေးကအငိမ့်သချင်းတွေရေးတာတိတ်ထင်ရှားတဲ့ YMB ဆရာတင်သူလည်းနောက်တော့သချင်းဖွဲ့တဲ့ဝင်ပြီး YMB သချင်းတင်ဖြစ်သွားတယ်သိကောင်းတာပဲဘုရားအောင်ဆန်းကလေးငယ်တော့ဒုဗမာသချင်းတပုတ်လုံးပဲရပါမှာခဏလေးကြည့်တော့တပိုက်ကိုသူ့ရင်ထဲရောက်တယ်သခင်ချင်းကိုကြင်ကြပါသခင်မျိုးဟိတုပမာမိုးအောင်မြေပြင်မှာအထက်တန်းစိတ်နဲ့သာမရီသွေးတို့ပမာသခင်ချင်းကိုကြင်ကြပါသခင်မျိုးဟိတုပမာမိုးအောင်မြေပြင်မှာအထက်တန်းစိတ်နဲ့သာမရီသွေးတို့ပမာအဲ့ဒီဘက်သူရခဲ့တယ်အဲ့ဒီ15နှစ်သားလေးကနောက်18နှစ်ပေါင်းလိုက်တော့32နှစ်နိုင်ငံအထုတ်ထိပ်ဖြစ်သွားပြီမကြဆုံးခင်နောက်ဆုံးတလဂျုံလမှာတိုင်းပြည်ပြည်ပြည်လွှတ်တော်ယူပထမဆုံးချိန်ခေါ်တဲ့အခါကျတော့နိုင်ငံတော်တစိမ့်နိုင်ငံတော်အလံနဲ့နိုင်ငံတော်သချင်းပြတ်ထမ်းဖို့ဖြစ်လာတယ်မြို့သားကောင်းဆောင်ကြီးဘုကျော်အောင်ဆန်းအသက်32နှစ်ပြီမဲ့သူ15နှစ်သားကကြားခဲ့တဲ့ဒုဗမာသချင်းကရင်ထဲရှိတော့အဲ့ဒီအလိုက်ကလေးတွေကိုอยู่ปิปิสุจาบาอาจารย์ๆนี่ไปดิอลังกาจอซาบาบซ้องอุบะตั้นโหลเสียจีโหลอุบะชูโหลเสียซอจีโหลปกปู่ฤาနိုင်ငံတော်သချင်းကိုထက်ထက်ယူရေးပြီးခဏိဒါဒီခလေးတွေကျွန်တော်တို့အားလုံးဆိုတဲ့ကျွန်တော်နိုင်ငံတော်ရဲ့အထွတ်မြတ်သချင်းဟာအဲ့ဒီကလာလာတို့မှာသချင်းထဲမှာ1930သချင်းလူငယ်တွေကဆိုတဲ့ဩအမျိုးသားရေချူပန်းကြပါဒုဗမာကျွန်တော်တို့စူတယ်အဲ့ဒီသချင်းကိုပဲအလိုက်ကိုပြန်ယူဖို့ဘုရားအောင်ဆန်းကပြောတဲ့အခါတရားမြတ်တာလွတ်လာခြင်းနဲ့မသွေးချုပ်ပြေတို့မြေဒီအလိုက်ကလေးဘခင်လူငယ်တွေစူခဲ့တယ်1930အရှိကနေဝန်ထွဲသိပမာပအရှိကနေဝန်ထွဲသိပမာပတို့ဖြစ်ကိုတော့ရောက်ရမည်မှာမလွဲပါဒုဗမာအဲ့ဒီအလိုက်ကိုပြန်ယူတယ်နော်1948ခုနှစ်ကြတော့မြန်လူခတ်သိငင်းရန်သေးဘူးခွင့်တူညီမြဝါရဖြူစင်တဲ့ပြေဒုပြေဒုမီသခင်လူငယ်တွေဆိုတဲ့1930တုန်းကဗမာပြေတဟွန်းအကုံကိုအိမ်မှတ်ပါကိုရာမှတ်ပါအဲ့ဒါဒုဗမာသားတို့သမီးတို့ဆိုရဲခဏိနိုင်ငံတော်သချင်းမှာဒီအလိုက်ပါတယ်ပြည်တော်စုအမွေအမြတ်ဒီရန်စေဒိဋ္ဌံပြုဝေထိမ့်သိမ့်စုလေအလိုက်ကအတူတူပဲအဲ့ဒီဒုဗမာသချင်းကလည်းအင်မတန်နာမည်ကြီးတယ်ဘုရောလူငယ်တိုင်းဆိုကြတော့အင်္ဂလိပ်ကဖမ်းလို့မရဘူးအင်မတန်ရဲရဲတောက်ရဲစစ်ရဲမှသွတ်သွင်းပြလိုက်တဲ့ကြုံခက်မှဒီဒုဗမာချင်းကြောင့်နိုင်ငံရေးအသည့်တွေနှုတ်ချလာလိုက်တာသိကောင်းတာပဲခြေစင်းပိုက်ကမြန်မာပြည်မြင့်ကြီးကြတယ်ခြေစင်းပိုက်တယောက်တည်းဆိုရင်ခြေစင်းပိုက်ကြတော့
တကောင်းပြီးအားသာတို့ဗမာသာဝီမျိုးသာပမညိုကုန်တိစားမျိုးချားနဲ့မျိုးချားနဲ့တိုင်းတပါးကိုသာတိုက်ခိုက်ခါအောင်ငယ်ရာတို့ဗမာစိမ့်မငင်းအစ်စ်အဖြစ်ကြီးဖြစ်လျက်စိမ့်မငင်းအစ်စ်အဖြစ်ကြီးဖြစ်လျက်ထင်းတလဲကျုံရထုံးနေမသွေလောကဓမ္မရာဘေးငါတို့ကံခေငါတို့ကသမိုင်းကြီးတဲ့လူမျိုးတိတ်ကြီးတဲ့လူမျိုးစိမ်မှန်ကင်းအစ်စ်ကအခုတော့တိုင်းတစ်ပါးရဲ့ကျုံဖြစ်လို့ငါတို့အားလုံးမှာထင်းဖြစ်ရပြီတဲ့ဝိုင်းပြီးသခင်တင်ကဒီလိုရေးလိုက်တော့နားထောင်နေတဲ့ဒီသခင်ကြားတဲ့ဗမာတွေကမခံနိုင်ဘူးဟုတ်သားပဲငါတို့ကကျုံနေမှမဟုတ်ပဲတို့မှသခင်နေပဲဒီစိတ်ဝင်ကြတယ်ဒါကြောင့်ကဗျာတပုတ်စာတပုတ်တိတိတာတပိုက်ဟာနိုင်ငံတစ်ခုလုံးရဲ့စိတ်နှလုံးတွေပြောင်းလဲပြစ်နိုင်တဲ့ခွန်အားရှိလို့အခုနကကိုစောစောပြောတဲ့ဆပ်ပါပါဆိုတာဒါပြောနေတာ။ဖတ်လိုက်